ောင်းရမိမာတဲ့ဗုဒ္ဓပါတယ်တဲ့အာဗုဒ္ဓပါဆိုအမတော်တော်များပါလားရှက်တိပါလားဗောရှက်တိတာပါလဲနှစ်သိမ့်ပြောတယ်ကျော်တော့ချက်တငယ်ချင်းကောက်ဖက်ခေါ်ပြီးတော့ကျွန်တော်ဘယ်လိုလာမှလဲသူ့ကိုမေးတယ်မေးရကတော့စစ်စစ်ဦးမှာစစ်စစ်ဦးရှိမှဆိုတော့ဟုတ်ပြီလာခဲ့မယ်ဆိုပြီးတော့တတ်သွားတယ်ကားကြောတွေကပိတ်အာလဲကျွန်တော်မရောက်ရအောင်အဲ့မှာကျွန်တော်ရောက်တဲ့အခါကျတော့မိမပဲမှာလဲဆိုတော့သူတို့ကပြောရှက်တိရဲ့ဆိုဟိုမှာတဆုပ်ကန်တဆုပ်တယ်မှာကျွန်တော်မိမကိုထဲထားတယ်ကျွန်တော်လမ်းကြီးရတော့ကျွန်တော်မိမအသက်မရှိတော့ဘူးအားတော့ဘေးရမ်းနဲ့မှမလဲနိုင်ဘူးကွာကျွန်တော်စူးစမ်းကြည့်ပါသေးတယ်ကျွန်တော်သူကမူးတက်မိတယ်ဆိုတော့ကျွန်တော်အများနဲ့အောက်ဆီဂျင်ပေးနေကြဆိုတော့သူ့ဘက်ကမှုတ်ကျင်တယ်သုံးခါလာမှသတိဝင်လာတော့တဝူးနဲ့အဲ့ပေါက်ကအစာတွေကထွက်လာမှကျွန်တော်သတိပြန်လဲလာတော့မှုတ်ကြည့်သေးတယ်ဘယ်လိုမှမဖြစ်နိုင်နဲ့ကျွန်တော်မယူကျုံးမရပါဘူးဘာနဲ့မှလည်းလဲလို့မရပါဘူးဟဲ့အခုမှခွဲตุ๊กขอกวนลุบได้ဆိုရင်လည်း20จ่อပါပါကျွန်တော်မကြိုက်ခင်ဆိုတော့တနေ့နေ့လောက်တည်းကသူขอกวนลุบလုံးတာသူကျွန်တော်တော့တစ်ခုနဲ့ကကျွန်တော်အင်အောင်ကြတာပေါ့ကျွန်တော်အင်အောင်သက်10နှစ်ကျော်မှာအကြီးမလေးကိုစာယူလိုက်နောက်ပိုင်းသမီးငယ်လေးပေါ့ပေါ်ရအောင်ဆိုပြီးထမ်းမယ်သမီးလေးနှစ်ယောက်ရှိတယ်ကျွန်တော်အပေါ်တော့အကောင်းဆုံးပေါ့နားလည်းလည်းပေးနိုင်ဆိုတော်တော်စိတ်ကြလည်းကောင်းတယ်မရကိုယ်ရငါကအကုန်ပြည့်စုံပါတယ်။ယောက်ျားပေါ်လဲအနုနာခံတယ်၊မိဘတွေပေါ်လဲအနုနာခံပါတယ်၊အဆွေမျိုးတွေပေါ်လဲအနုနာခံပါတယ်။အမေမရှိမှတော့အဖေရှိတယ်၊အဖွားလည်းရှိတယ်၊အဖွားကိုလည်းခေါ်ထားတယ်။တမီးတို့ဘာမှပူဇော်ရမလို့တမီးတို့လိုရတာပဲ။ဖေဖေတို့ဖွားဖွားတို့ကဖြည့်ဆည်းပေးမယ်။တမီးတို့ဘာမှစိတ်ပူမရဘူး။အာတင်းရတာ။မငုံနဲ့ငုံရင်မေမေကနောက်ဆံတင်းလိမ့်မယ်။မေမေလေးကနဲ့တမီးလေးဖြစ်သွားပြီ။လို့ခလေးတွေကိုချောပြီးတော့ကျွန်တော်မြင်တဲ့နေနေရဘာတို့ကတို့ဆုံးရှုံးပါပြီဆုံးရှုံးသွားတဲ့လူတယောက်အတွက်ကျွန်တော်ထိုင်ကုန်လေးလို့လည်းဘာမှဖြစ်လာမှာလည်းမဟုတ်ဘူးကျွန်တော်ရဲ့စီးပွားရေးပဲကျွန်တော်ဆက်ပြီးတော့ရှာမှာရနိုင်တော့ရှာမှာရတာနဲ့တော့လောက်အောင်တော့စားမှာပေါ့ဒီလိုပဲဆက်ပြီးချင်းဆိုင်သွားမှာပါ။ဒီဆန်လေးတန်းတာဆန်တာဆန်။ကာယောဆန်ကြီးရဲ့။ကျွန်မမကန်ဆိုးပါလေ။လူအများကြီးကြားတဲ့ရန်နဲ့ကြီးထောင်းနဲ့ကြီးရဲ့ဖွဲ့စည်းရဲမှာတွားပြီးတော့ကြပြီးကွဲတဲ့ဥစားလား။ဝေးကြီးလဲမှာဝေးလဲဝေးကြီးပါ။စားမှာလားအမှန်လဲအစာလေးကကျောင်းမိသားစုတွေကန်ကြမှာရိုက်ချိုးသွားတာ။ဘယ်သူ့သူမှအပြစ်မတင်ပါဘူး။ဟုတ်ကဲ့။ဖွဲ့စည်းမှာလည်းပြစ်မတင်ပါဘူး။ကျွန်မမကိုကန်ဆိုးလို့ကန်လဲကုန်တယ်လို့ကျွန်တော်သတ်မှတ်ထားပါ။